ဒီနေ့ကျွန်တော်တို့ရဲ့ brand step up နဲ့တူနိုင်ယူလိုက်ပါ brand step မှာတွေ့လဲရန်ထက်မြက် ဖေမေးရနေဝလာတာဆိုတော့လည်းဒါကတော့အဓိကစိတ်ပါပဲเนาะစိတ်ကအများကြီးကိုခန္ဓာကိုယ်ဦးဆောင်နိုင်ပါတယ်ဒီချိုးတွေကြတော့လည်းပဲဂျင်ဆော့နေအချိန်ကာလတော်တွေမှာကိုဂိဗ်အပ်လုပ်ခြင်းတွေအများကြီးရှိရပါတော့အဓိကကတော့ကိုယ်ဆက်ပြီးတော့ကိုယ်ဆက်ပြီးနေခြင်းနဲ့ကိုဖြစ်ခြင်းနဲ့ပန်းနိုင်တကူအဲဒေချာဆိုင်ဆိုင်ထားရဲဆိုလို့ရှိရင်တော့အရင်တော့လည်းမျိုးပေါ့เนาะအဲဆော့ဆော့တယ်
ော့ထိန်းတာတော့ပေါ့အဲဘယ်လောက်ထိစည်းလဲဆိုလို့ရှိရင်တော့ပေါ့နော်အဲခုစောနေတဲ့3နှစ်နေနေတော်တွင်အထိပေါ့ပေါ့စောနေချိန်ကာလတော်တွင်မှာလည်းပဲအများကြီးဟိုပါပေါ့နော်အစားအစာနဲ့ပတ်သက်ပြီးတော့ရှောင်းလာလေးရှိတာပေါ့ကိုကြိုက်တဲ့အစားအစာတွေကအစားထားရတာမစားဘူးပေါ့နော်အဲ့လိုမျိုးပေါ့အပြုတ်တွေပဲစားရတဲ့ဟာမျိုးတွေအများကြီးပါပေါ့ထွေထူးတော့ခံစားချက်မရှိပါဘူးအေးဆေးပါပဲအလုတ်လုတ်နေဆိုအလုတ်ပဲရှိတာပေါ့ကျွန်တော်တော့မရှိပါဘူး